င်္ဂလာပါရှင်။နှွေမာလာရှိရဗုဒ္ဓဦးနေ့ရွှေရံခွင့်ရန်ကုန်တခွင်သတင်းစုံလင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥစားတင်ဆက်မဲ့သတင်းကတော့ပြည်ထောင်ဝင်ကြီးဌာနအထွေထွေအုပ်ချုပ်ရေးဦးစီးဌာနရဲ့35နှစ်မြောက်နှစ်ပတ်လည်နေ့အထိမ်းအမှတ်စွန့်ကပ်လူရဲချင်းအခမ်းအနားများကျင်းပတဲ့သတင်း။ဗဟန်းမြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနမှမြို့နယ်အုပ်ချုပ်ရေးမှူးဦးအောင်ကိုလက်ဦးဆောင်သောဝန်ထမ်းများဟာနှွေမာ9ရက်နေ့မှာကြာရောက်တဲ့ပြည်ထောင်ဝင်ကြီးဌာနအထွေထွေအုပ်ချုပ်ရေးဦးစီးဌာနရဲ့35နှစ်မြောက်နှစ်ပတ်လည်နေ့အထိမ်းအမှတ်ဖြင့်ဖရာအမှုထားသောတန်ဃာတော်အရှင်သူမြတ်၅ပါးအားပင့်ဖိတ်ခါနေစွန်းစက္ကလူတန်းခြင်းနှင့်လူဝဲဝတ္ထုပစ္စည်းများစက္ကလူတန်းခြင်းခန္ဓာကိုနှွေမာ9ရက်နေ့နဲ့10နာရီကဗဟန်းမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနခန်းမမှာကျင်းပပြုလုပ်ကြောင်းသိရပါသည်။အလာတူရန်ကင်းမြို့နယ်တွင်ပြည်ထောင်ဝင်ကြီးဌာနအထွေထွေအုပ်ချုပ်ရေးဦးစီးဌာနရဲ့35နှစ်မြောက်နှစ်ပတ်လည်နေ့တွင်တန်ဃာတော်များအားနေစွန်းစက္ကလူတန်းခြင်းခန္ဓာအားနှွေမာ9ရက်နေ့နဲ့ပိုင်းကအမှတ်14ရပ်ကွက်မိုးကောင်းဖျားလမ်းရှိသာသနာ့ဗိမ္မာန်တော်ကြီးမှကျင်းပကြောင်းသိရပါသည်။အလာတူပစွန်တော်မြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနမြို့နယ်အုပ်ချုပ်ရေးမှူးဦးစော်ဝင်းလိုင်ဦးဆောင်သောဝန်ထမ်းများဟာနှွေမာ9ရက်နေ့တွင်ကြောက်တဲ့ပြည်ထောင်ဝင်ကြီးဌာနအထွေထွေအုပ်ချုပ်ရေးဦးစီးဌာန35နှစ်မြောက်နှစ်ပတ်လည်နေ့အထိမ်းအမှတ်အကျိုးဖျားမှုချ၍တန်ဃာတော်ရှင်သူမြတ်၅ပါးအားပင့်ဖိတ်ခါနေစွန်းစက္ကလူတန်းခြင်းနှင့်လူဝဲဝတ္ထုပစ္စည်းများစက္ကလူတန်းခြင်းခန္ဓာကိုနှွေမာ9ရက်နေ့နဲ့9နာရီကစံတော်မြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနခန်းမမှာကျင်းပကြောင်းသိရပါသည်။အလာတူပြည်ထောင်ဝင်ကြီးဌာနအထွေထွေအုပ်ချုပ်ရေးဦးစီးဌာနရဲ့35နှစ်မြောက်နှစ်ပတ်လည်နေ့အထိမ်းအမှတ်ဖြင့်ရောင်တိုင်းဒေသကြီးထန်းတပင်မြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံးတွင်တန်ဃာတော်များအားနေစွန်းစက္ကလူတန်းခြင်းကိုနိုဝင်ဘာ9ရက်နေ့နံပိုင်းကကျင်းပကြောင်းသိရပါသည်။ဆလတ်တင်ဆက်မဲ့တဲ့ရင်ကတော့တွန်တေမြို့နယ်တွင်အထက်တန်းအဆင့်ကျောင်းပေါင်းဆုံးဂျာပန်စကားပြောပြောင်းဝင်ကျင်းပတဲ့တဲ့ရင်ကျောင်းသားကျောင်းသူလူငယ်လူရဲများအနေနဲ့မတ်စုံထူးချွန်သောလူရည်ကျွန်းလူရည်မှုများဖြစ်လာစေရန်အသိပညာဗဟုသုတများပြည့်စုံစေပါပြီ။ကာယညာနာစရိတမိတ္တဘောကစရဲဘလငါတန်ပတ်စုံဖမျိုးတို့တဲ့စီရင်ဤရဲကရန်ကုန်တိုင်းဒေသကြီးတွန်တေမြို့နယ်ပြည်ဆိုင်နှင့်ပြည်သူဆက်ဆံရေးဦးစီးဌာနနှင့်အခြေခံပညာဦးစီးဌာနတို့ပူးပေါင်းကြမှာသောအထက်တန်းအဆင့်ကျောင်းပေါင်းဆုံးဂျာပန်စကားပြောပြောင်းပွဲကိုနိုဝင်ဘာလ9ရက်နေ့နံနက်9နာရီတွင်တွန်တေမြို့အမတ်တေအခြေခံပညာထက်တန်းကျောင်းယူဇနာခမ်းမမှာကျင်းပရလို့သိရပါသည်။ရှေးဦးစွာတွန်တေခဲစီမအုပ်ချုပ်ရေးအဖွဲ့ဝင်နှင့်ဦးဝင်းထွန်းနိုင်ကအဖွဲ့မှစကားပြောကြားပြီးမြို့နယ်ပြည်ဆိုင်နှင့်ပြည်သူဆက်ဆံရေးဦးစီးဌာနဦးစီးရရှိဦးသက်ဦးကပြိုင်ပွဲကျင်းပတဲ့ရွေးချယ်ကိုရှင်းလင်းပြောကြားပါရယ်။ဆက်လက်ပြီးအမတ်ပေးအဖွဲ့ခေါင်းဆောင်ငါးလုံငန်းဦးစီးဌာနရန်ကုန်တိုင်းဒေသကြီးဒုတိယတိုင်းဒေသကြီးဦးစီးမှုဦးတင်လွင်ကအမတ်ပေးစီမင်းစည်းကမ်းများပြိုင်ပွဲစည်းကမ်းများအားရှင်းလင်းပြောကြားပါရယ်။အဲ့ဒီနောက်ပြိုင်ပွဲကိုဆက်လက်ကျင်းပရာပထမဆုကိုအထာကတင်မမခွန်စင်က၎င်းဒုတိယဆုကိုအထာကခွဲတမန်ကြီးမမအောင်သက်စောက၎င်းတတိယဆုကိုအထာကသမွန်တော်ကြောင့်မမဝေရန်ထွန်းက၎င်းအထူးဆုရရှိသူ၄ဦးနှစ်သိမ့်ဆုရရှိသူ9ဦးတို့အားဆုရရှိသူများအားတာဝန်ရှိသူများကဂုဏ်ပြုဆုတစိမ့်နဲ့ဆုငွေများမှတ်တမ်းလွန်များပေးရခြင်းမြင်ကြရလို့သိရပါတယ်ဒီသတင်းကိုတော့တွန်ဒေသကပေးပို့ထားပေးဖြစ်ပါတယ်ရှင်ထပ်မံတင်ဆက်မဲ့သတင်းကတော့ကြောက်တမ်းမြို့နယ်တွင်2023-2024ပညာသင်နှင့်မူလာရန်အစဉ်ကြပြရွေးစုပြိုင်ပွဲပုံပြောပြိုင်ပွဲနှင့်ဂျာပန်စကားပြောပြိုင်ပွဲကျင်းပတဲ့တွင်ကြောက်တန်းမြို့နယ်တွင် 2023-2024 ပညာသင်နှင့်မူလာရန်အစဉ်ကြပြရွေးစုပြိုင်ပွဲပုံမြင်ပြောပြိုင်ပွဲနှင့်ဂျာပန်စကားပြောပြိုင်ပွဲကိုနိုမာ9ရက်နေ့နဲ့10နာရီကမြို့မအခြေခံပညာအလဲတန်းကျောင်းရွှေတန်လွင်ခန်းမမှာကျင်းပတယ်လို့သိရပါတယ်အခမ်းအနားတွင်မြို့မအခြေခံပညာအလဲတန်းကျောင်းမှကျောင်းဆရာမကြီးဒေါ်တန်တန်ဝင်းကအဖွဲ့မှစကားပြောကြားကမြို့နယ်ပြည်ချိုင်းနှင့်ပြည်သူဆက်ဆံရေးဦးစီးဌာနဦးစီးအရာရှိဦးတန့်စင်ထွန်းကပြိုင်ပွဲစီမံစည်းကမ်းများနဲ့ပတ်သက်လို့ရှင်းလင်းပြောကြားပါရယ်။အဲဒီနောက်ပြိုင်ပွဲများကိုကျင်းပပြုလုပ်ရာကျောင်းသားကျောင်းသူများမှအသီးသီးပါဝင်ရှင်ပြိုင်ကြပြီးဆုရရှိသူများအားတာဝန်ရှိသူများမှဆုများကိုအသီးသီးချီးမြှင့်ကြပါရယ်။ပြိုင်ပွဲတွင်ကျောင်းသားကျောင်းသူ55ဦးပါဝင်ရှင်ပြိုင်ကြရလို့လည်းသိရပါရယ်ရှင်။ဒီသတင်းကိုတော့တန့်စင်ထွန်းကပေးပို့လာတာပါ။နောက်ထပ်တင်ဆက်မယ့်သတင်းကတော့လိုင်သာရှေးပိုင်းမြို့နယ်တွင်သမောင်ရမအသင်းစူလီမီတရဲ့ကုံမျိုးစုံလက်လီလက်ကအယောင်ဆိုင်ဖွင့်ပွဲကျင်းပတဲ့တွင်ရန်ကုန်တိုင်းဒေသကြီးအင်းစင်ခိုင်လိုင်သာရှိပိုင်းမြို့နယ်အမတ်ကိုရက်ကွက်မကွေးလန်းတွင်သမောင်ရမအုပ်စီးဌာနမှသမောင်ရမအသင်းစူလီမီတရဲ့နှစ်ပတ်လည်အရရဆိုင်အစည်းအဝေးကို2020-2023ဘဏ္ဍာရေးနှစ်အတွက်သမောင်ရမအသင်းစူလီမီတရုံခန်းမှတွင်နိုဝင်ဘာလ6ရက်နေ့နဲ့10နာရီကအခြေခံသမောင်ရမအသင်းများမှအသင်းဝင်ကိုယ်စားလှယ်များနှင့်အခမ်းအနားကျင်းပကြရလို့သိရပါသည်အခမ်းအနားတွင်တမဝရမအသင်းဝင်56သင်းတို့မှအစုအမြန်နှင့်ရင်းနှီးငွေပေါ်ခွဲဝေမှုစုစုပေါင်းငွေကျပ်28သိန်း300ကျပ်ကိုပေးရပြီးညွှန်ကြားရေးမှုဒေါအောင်မင်းကကွန်ပျူတာကပြောကြားပါရယ်
အဲ့ဒီနောက်ကိုမျိုးစိုလက်လီလက်ကအယောင်ဆန်းဖွင့်ပွဲကိုဖဲကျုပ်ဖြစ်ဖွင့်လှစ်ပေးကြရလို့သိရပါရဲ့ရှင်။ဒီသတင်းကိုတော့ခင်ဝဲမှုကပေးပို့ထားပဲဖြစ်ပါတယ်။နောက်ဆုံးတင်ဆက်မယ့်သတင်းကတော့ကမာအမျိုးနယ်ရင်အမျိုးသားတီဘီရောဂါတိုက်ဖျက်ရေးစီမံကိန်းအဖြစ်နယ်လေကွင်းစင်ရှာဖွေလုပ်ငန်းများဆောင်ရွက်တဲ့သတင်း။ရန်ကုန်တိုင်းဒေသကြီးကမာရွတ်ခရိုင်ကမာရွတ်မြို့နယ်တွင်နိုဝင်ဘာ9ရက်နေ့နက်9နာရီကအမှတ်3ရပ်ကွက်ထန်းပင်ဖုံတော်ကြီးကျောင်းရှိသာသနာ့ဘိမ့်မှန်ဓမ္မယုံမှာအမျိုးသားတီဘီရောဂါတိုက်ဖျက်ရေးစီမံကိန်းဗဟုရန်ကုန်ရုံးကွယ်နေလက်ကွင်းစင်ရှာဖွေရေးဖွဲ့မှအများပြည်သူများအတွက်ယောဂါရှာဖွေရေးများကိုဆောင်ရွက်ပေးတယ်လို့သိရပါတယ်။အဆိုပါဖွဲ့ဟာရပ်ကွက်အတွင်းရှိပြည်သူများအားယောဂါရှာဖွေရေးဆက်ကြီးများဖြင့်တီဘီရောဂါများရှာဖွေပေးခြင်းတီဘီရောဂါလက္ခဏာများကိုရှင်ကောင်းတက်ဖက်များရိုက်ကူးရေးရှာဖွေပြီးသက်ဆိုင်ရာဆရာဝန်ကြီးများမှကုသလမ်းညွှန်မှုပေးကြကြောင်းသိရပါတယ်ရှင်။ရွှေရံခွေရန်ကုန်တခွင်သတင်းစွန့်လေးကိုတင်ဆက်ပေးကြတာပဲဖြစ်ပါတယ်။ကြည့်ရှုပါပေးကြတဲ့ပရိသတ်များအလုံးကိုကျေးဇူးတင်ရှိပါတယ်ရှင်။